မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့လွယ်လွယ်ကူကူ breakfast လေးလုပ်မယ်နော်အဲ့ဒါကတော့နို့ဆန်ပြုတ်ဖြစ်ပါတယ်နော်နို့ဆန်ပြုတ်ကိုပြုတ်ဖို့အတွက်ဆိုလို့ရှိရင်ကျွန်မဒါထမင်းပေါင်းထဲမှာပါတဲ့ဆန်ချင်ခွက်နော်ဆန်ချင်ခွက်နဲ့တစ်ခွက်ခွဲပြီးပြီဆိုရင်ဒီမှာရေနွေးရတော့ဒီအိုးနဲ့ဒါတစ်ဝက်လောက်ကိုကျိုးပြီးတော့တည်ထားမယ်နော်ရေနွေးလေးသူ့အတူပို့ပြီးတော့ဒီလိုစသိန်းနွေးလေးထလာတယ်ပြီးဆိုလို့ရှိရင်ဒါဆန်ထည့်လို့ရပြီပေါ့နော်အခုဆန်ကကြတော့ကျွန်မကြိုပြီးတော့ရေဒီပါလေးစိတ်ထားတာတော့မလုပ်ဘူးဒါပေမဲ့နို့စီဘူးတစ်လုံးခွဲကိုရေဆေးတယ်ဆေးပြီးပြီဆိုလို့ရှိရင်တော့ပြန်ပြီးတော့ရေလေးခဏစိတ်ထားတယ်တကယ်ကိုမိနစ်ပိုင်းပါပဲเนาะပြီးပြီဆိုလို့ရှိရင်ရေနွေးရဒီလိုစသိန်းနွေးထလာပြီဆိုလို့ရှိရင်ကိုဟာဒီဆန်လေးကိုထည့်လိုက်လို့ရပါပြီเนาะကဲဆန်ရောဆိုတာရေလေးနည်းလေးစိတ်ထားတာရောထည့်လိုက်တယ်ပြန်ပြောပြပေးမယ်နော်ရေကအကြာကြီးစိန်ထားတာမဟုတ်ပါဘူးမိနစ်ပိုင်းလောက်ပါပဲဆေးပြီးတော့ရေခဏစိန်ထားတဲ့သဘောပါပဲပြီးဒီမှာရေနိုးတဲတဲ့စသိန်းဝေးထားပြီဆိုရင်ဒါဆန်နေအကုန်လုံးကိုထည့်လိုက်ပါတယ်နော်ပြီးပြီဆိုလို့ရှိရင်ဒီမှာဆန်ကကိုထမင်းငှက်ချက်တဲ့အခါကျလို့ရှိရင်မြင်ရတဲ့အနေထားဆန်ထမင်းဖြစ်လာပြီဆိုတဲ့အနေထားအဲ့ဒါလောက်ကိုရောက်ပြီဆိုရင်ကိုကနွားနို့ထည့်လို့ရပါပြီနွားနို့ကကြတော့ဒီမှာဒီခွက်နဲ့2 cup ထည့်ပါတယ်ဒီနွားနို့ထည့်တဲ့အချိန်ကတော့သူကဒါဆန်နေလုံးဝပြဲသွားတဲ့အချိန်ကိုစောင့်တာမျိုးမဟုတ်ဘူးเนาะဆန်စီလေးကောင်းကောင်းဝိုင်းဖြစ်ပြီးထမင်းလိုအနေထားရောက်ပြီဆိုရင်နွားနို့ထည့်ပြီးပြီဆိုလို့ရှိရင်အုံနို့ကြတော့ကျွန်မဒီဘူးရဲ့တဝက်ကိုပဲထည့်ပါတယ်တဘူးလုံးမထည့်ဘူးเนาะတကယ်လို့အုံနို့နဲ့မတည့်ဘူးဆိုလို့ရှိရင်လုံးဝမထည့်ပဲနေလေရတယ်ဒါကျမအနက်မှုရအောင်လို့ပေါ့နော်စိတ်လေးနဲ့မှုရအောင်လို့အုံလို့မူတဝက်လောက်ထည့်လိုက်တယ်ဆိုရင်မဲကိုဒီမှာဒါတအိုးကြီးကိုရသွားပြီနော်ပြီးပြီဆိုလို့ရှိရင်နော်ဆန်နေကောင်းကောင်းလေးပြဲသွားတဲ့အထိကိုဆက်ပြီးတော့တည်ဖို့ပဲလိုပါတော့တယ်အခုအရသာအတွက်စားကိုကြတော့ဒီဇွန်သေးလေးနဲ့ပဲပေါ့နော်teaspoon နဲ့ပဲဒီဇွန်မပြည့်တပြည့်လေးပဲထည့်တယ်ပြီးပြီဆိုလို့ရှိရင်အချို့အတွက်တကြားလေးထည့်တယ်ပုံမှန်ဆိုလို့ရှိရင်တော့ကျမအိမ်မှာကွက်ကိုကြိုတောက်တယ်ဆိုရင်တော့တကြားလုံးဝမထည့်ပဲနဲ့ပဲကြိုတယ်သူ့ရဲ့စိတ်အရာကလေးကိုပဲပေါ့နော်ဒါကတော့တကြားထည့်ကြိုလို့ရတယ်ဆိုတော့ထည့်ပြတာအချို့ကတော့ကိုကြိုက်တယ်လို့ကိုအချို့စားနိုင်တယ်လို့ပေါ့နော်ထည့်လို့ရပါတယ်ကဲပြီးပြီဆိုရင်တော့သူ့ပွက်ဆူအောင်တဲဖို့ပဲကြံပါတော့တယ်နော်အခုလိုတဲနေရင်းနဲ့ဒီမှာပွက်ဆူလာပြီးဆန်နေရလဲကောင်းကောင်းကိုပြေးပြီးတော့ဆန်ပြုတ်ဖြစ်သွားပါပြီပေါ့နော်ဘာမှမခက်ခဲဘူးနော်လောက်ရတာအရန်ကိုလွယ်ကူတယ်ရတာလည်းရှိတယ်မနှက်စာကိုအပြင်မှာခြားတရေးစာတွေကိုအိမ်သားတွေကိုဝဲကျွေးနေမယ်အစားဒီလိုမျိုးပေါ့နော်လွယ်လွယ်ကူကူလေးလှုပ်စားလို့ရပါတယ်ဒီလိုမျိုးတိုးဆိုလို့ရှိရင်ဒါ2ရက်လောက်လေစားလို့ရတယ်အောင်ပေါ့နော်ကိုအိမ်ရမိသားစုများဒီလိုမျိုးဆန်ကိုပို့တိုးပြီးတော့ပြုတ်ထားလိုက်ဆိုရင်ဒါ2ရက်လောက်လေဒါလေးစားလို့ရတယ်အာဟာရလည်းရှိတယ်အနည်းလည်းမရှိဘူးပြီးတော့လုံးရတာလည်းအရန်လွယ်ကူတယ်ကုန်ကြစိတ်ကလည်းအရန်တက်တာတယ်ကဲကလေးတွေအတွက်ပဲဖြစ်ပါစေလူကြီးတွေအတွက်ပဲဖြစ်ပါစေအလွယ်တကူကြိုးတောက်လို့ရတယ်နှုတ်ဆန်ပြုတ်လေးတစ်ခွက်ကိုရပါပြီရှင်ကဲတကယ်ချင်းနေကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြိုက်နေတဲ့တဲ့ဆိုရင် like and share လုပ်ပြီးတော့အားပေးပေးပါအောင်နော် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့အောင်ပတ်စစ်ပတ်တိုင်းပဲအခုလိုပဲအရသာလည်းရှိလွယ်ကူတဲ့ဟင်းချက်နည်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ရှင်ကြည့်ရှုပြီးတော့အားပေးပေးပါအောင်ကြည့်ရှုနေတဲ့တကယ်ချင်းနေအားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေရှင်